အလုံးမဲမင်္ဂလာပါ UK Chemistry ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းက Kylian Mbappe ကိုအယံလိုချင်သူလို့ Kylian Mbappe ရဲ့အပြောင်းအရွှေ့ကိုအသေးအ tan ကြိုးပမ်းနေတဲ့အခြေအနေ Paris Saint-Germain အသင်းကလည်း Mbappe ရဲ့အပြောင်းအရွှေ့အတွက် Real ကိုတရီးပေးမှုတွေလုပ်တယ်အဲ့ဒီအချိန်မှာ Real Madrid အသင်းရဲ့နီးပြဟောင်းတစ်ယောက်ဖြစ်သူလက်ရှိမှာလည်း Italy ရဲ့ Juventus နီးပြဟောင်းတစ်ယောက်ဖြစ်ပြီးワရင်နီးပြတစ်ယောက်ဖြစ်တဲ့ Fabio Capello ကတော့ Carlo Ancelotti အနေနဲ့ Kylian Mbappe ထက်စာရင် team ma kanse pai ko pomo pien sin tin de lo so lite saju ramu ma shi lo bu rafia vran ma shi lo de kanse pai ga real madrid twa adika pien sin tin de lo ambabé ta sa yin kanse mu ko da tu pomo pien sin tin de lo tu ga titan lite tapi ma do paris saint germain tin ga ambabé ko saju te chou so nai mu aswan goun chou sa ni se phit de kilian ambabé ye mi kin phit tu ko rai ga bsc ne tu da ye saju keisa ha atain da khu ti a sin pi ni se choche momo shi ni se phit de lo wen khan pyo ခဲ့သလိုရီယယ်မက်ထရစ်ကကံလန်းထားတိတိုင်အောင်သူသားဖြစ်သူဟာပဲရစ်စန်ဂျာမေးအသင်းနဲ့ဆက်တွေ့ပြီးတော့ပြင်သစ်မှာပဲဆက်နေနိုင်မယ်လို့သူကယုံကြည်လျက်ရှိတယ်။ဒါကဘရီရှာဒေါမန်ကလေသူ့ရဲ့လူငယ်တိုက်စစ်မှုဟာလန်ကိုကလပ်ထဲမှာရေရှည်ဆက်ထားနိုင်ဖို့ကြိုးပမ်းမှုတွေကအစွမ်းကုန်လုပ်နေရတယ်။နောက်ရှိမှာတော့ဒေါမန်ကသူ့ရဲ့ကစားမကကိုစာချုပ်သက်တမ်းတိုးဖို့လုပ်နေသလို2023ခုနှစ်တော့အနည်းဆုံးဆက်ထိန်ထားကျင်တယ်။တော့မှအနေနဲ့ဟာလန်ကိုရောင်းထုတ်မယ်ဆိုရင်တော့ဗာလာမက်ယာတီမှာယူကြီးစာယူနဲ့ရောင်းချတာထက် 2023မှာသူတို့စိတ်ကြိုက်ပြောင်းရွှေ့ခြင်းနဲ့ရောင်းချဖို့ကိုလိုလားတာကြောင့်နောက်ထပ်တက်တန်တိုးဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။အင်တာမီလန်အသင်းကလည်းကလပ်တင်းရဲ့တောင်ပံကစားမားအလက်ဆီဆန်ချက်ကိုရောင်းထုတ်တော့မှာပါ။ချီလီကစားမားဟာအင်တာမှာတနည်းကိုယူရို9သိန်းရရှိထားသူဖြစ်ပြီးတော့စာချုပ်တက်တန်က2023ခုနှစ်ဇန်ရှိသူလည်းဖြစ်ပါရေ။ဒါပေမဲ့အလက်ဆီဆန်ချက်ကဒဏ်ရာပြသနာမှကြာခဏရသည်လို့သူကိုယ်တိုင်ကလည်း ယုံကန်ရတဲ့ခြေစွမ်းကြောင့်အင်တာမီလန်ကသူ့ကိုရောင်းချဖို့ပြင်ဆင်နေလို့တူရကီကလပ်တီကတော့သူ့ကိုစိတ်ဝင်စားစေဖြစ်တယ်လို့ဆိုထားတယ်။ပြီးခဲ့တဲ့ရက်ပိုင်းကဆိုရင်မြောက်လန်တက်ကလပ်အာဆင်နယ်သင်ကသူတို့ရဲ့ဂဇာမာဟောင်းကိုပြန်ခေါ်မယ်ဆိုတဲ့သတင်းတွေနဲ့တက်နေတယ်။ဘာစီနားအသင်းဘက်ကလည်းသူတို့ရဲ့အရေးပါတဲ့လူငယ်ကစားသမား၂ယောက်ကိုတတ်တန်းတိုးတော့မှာပါ။တယောက်ကအန်ဆိုဖာတီနဲ့နောက်တစ်ယောက်ကတော့ဖတ်ထရီပဲဖြစ်တယ်။ဒီကစားသမား၂ယောက်ကိုဘာစီနားရဲ့ CEO ဖြစ်သူကိုရိုင်ကစာချုပ်သစ်အတွက်ဆွေးနွေးနေစေဖြစ်ပြီးတော့လိုအပ်ရင်ဇန်နဝါရီကလမတ် အေးမိမမရရအောင်တက်တန်းတိုးနိုင်ဖို့ကျူပန်းသွားမယ်လို့စုထားပါတယ်ဂျင်းလုံးကဝက်ဖူအပါဝင်ပရီးမီးယားလိဂ်ကလပ်တွေလာလီဂါကဗလင်စီယာအပါဝင်ထိပ်တန်းကလပ်တွေကိုဂိုက်ပူးတဲ့ခီကီဆန်ချက်ဖလိုရက်စတာတို့ဂီတာဖေးအသင်းကိုတောင်းယူတော့ပါပါစပိန်လူမျိုးနိပြ အားလာလီဂါမှာချင်နယ်ဒီသူဖြစ်ပြီးတော့ဒိဒါဖေးအသင်းကိုတောင်းယူမှဖြစ်ပြီးတော့66မိနစ်ရွယ်ရှိတဲ့သူဟာလာလီဂါမှာဆက်ပြီးရတ္တိနိုင်ဖို့ဂျိုးပန်းရပါလေဖြစ်ပါတဲ့ဒါ AC မီလန်အသင်းကလည်းသူ့ရဲ့လူငယ်တိုက်စစ်မှုလေးရာဖေးရယ်လေယောကိုတက်တန်းတိုးလို့မှာပါ22မိနစ်ရွယ်ရှိတဲ့ဒီစားမှာကစာချုပ်တက်တန်း2024ခုကြာရှိနေစေဖြစ်တဲ့ဒါပေမဲ့ရာဖေးရယ်လေယောကိုခေါ်ချင်တဲ့ကလပ်တွေအများကြီးဖြစ်တဲ့အကြောင်းမီလန်ကသူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ဆုံးရှုံးလိုက်ရတဲ့ဂျန်လူဂျီတူနာရူမအပါဝင်ဖရန့်ကက်စီလို ra bao မဖြစ်သွောင်းနိုင်ဘူးအတွက်ရာဖေးလလေယောကိုတက်တန်းအမြန်ဆုံးတိုးနေဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်အင်တာမီလန်ကကိုင်တဲ့ကစားမဘရလာကိုလူချင်တဲ့ကလပ်တွေအများကြီးရှိတယ်အထူးပြင်းပရီးမီးယားလိဂ်ကလပ်တွေအများကြီးကစိတ်ဝင်စားတဲ့အချိန်နူကိုလိုဘလယ်လာကတော့အင်တာမီလန်နဲ့ဆက်နေချင်တယ်လို့သတင်းတွေထွက်နေတယ်ဆာချိုတက်တန်းက2024ခုချန်ပီယံပဲစာပီစီယိုရဲ့အဆိုအရသူကအင်တာနဲ့တက်တန်းတိုးဖို့ပြုလုပ်နေတယ်ဒါမဲ့ပရီးမီးယားလိဂ်ကဒါတော့တန်ဟော့စပါအာစနဲအေဗာတန်နဲ့ဝဆန်အသင်းတွေကအီတလီနဲ့ယူရိုချန်ပီယံကစားသမားကို ကိုယူဘိုချိုဘာမှုတွေဆုလုနေတယ်လို့ဆိုထားပါတယ်။ဒါကအက်စလန်ကိုမတ်အတွက်မှာမထင်မှတ်ပဲနဲ့ဒီနှစ်ယာဒီမာမာနေရာပြောင်းနေတဲ့နောက်ခံလူလိုဒီထရီပီယာနဲ့ခွန်တိုဘီယာတို့တုံယောက်ကအသင်းရဲ့အနာဂတ်ကိုဆွေးနွေးလို့ရှိတယ်။ဒါလက်ရှိဒီနှစ်ယာဒီတွေမှာနီပြဒီဂိုဆီမီယိုနီကသူ့တို့ကိုမသုံးဘဲအရန်ဖြစ်ထားတဲ့ပေါ်စိတ်ပြက်လဲရှိလို့ထရီပီယာကိုတိုင်ကပရီးမီးယားလိဂ်ကိုကြောင်းရဖို့စိတ်ဝင်စားတယ်။မန်ချက်စတာယူနိုက်တက်ကထရီပီယာကိုစိတ်ဝင်စားခဲ့ပြီပဲလေ။အပြောင်းအရွှေ့ပြက်ပြက်ခဲ့တဲ့ခြေ လူဒီနဲ့ထရီပီယာကတော့ပရီးမီးယားလိအပေါ်ဝေးထိတ်တန်းကလပ်တွေကိုပြောင်းပို့ကြိုးပမ်းနေတာလေဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်အနေနဲ့ဇန်နဝါရီကာလမှာညာနောက်ခံလူတယောက်ကိုလိုချင်နေစေဖြစ်တယ်။ဝမ်ပါဆက်ကရှိပေမဲ့လေဒီအီကိုဒါလော့ဟာသူ့အတွက်လိုအပ်တဲ့ခံစစ်မှုမျိုးမဟုတ်တဲ့အတွက်ဆိုရှာကအားပြေခြင်းနဲ့လက်ရှိမှာတော့ရ ेंजर အသင်းရဲ့အသက်16နှစ်ွယ်ရှိတဲ့စကော့တလန်ကစားမတ်နာတန်ဂျေဖက်ဒါဆန်ကိုစိတ်ဝင်စားနေသလို노ဝေးစီးတီးရဲ့တောင်ပံကစားမတ်မတ်အာရွန်ကိုလည်းစိတ်ဝင်စားတယ်။ဒီကစားမတ်နှစ်ယောက်ကိုလိုချင်နေတဲ့အကြောင်းကို90မိနစ်တရင်ကြန်နေမှာ ပိုပြထားသူတို့တစ်ဖက်မှာလေကီရီထရပီယာကိုပြန်လဲခေါ်ယူဖို့စဉ်းစားနိုင်ပွဲရှိတယ်ဆိုရတဲ့ဒိဋ္ဌိတွေလည်းရှိတယ်။ United ရဲ့နံပါတ်1ကိုယ်တမာဖြစ်တဲ့ David De Gea ကသူ့အနေနဲ့နိုယာတီမာယူရိုပြိုင်ပွဲအပီအားလတ်ရက်တောင်မတော်ဘဲအသင်းကိုပြန်လာခဲ့တာကမှန်ကန်တဲ့ဆုံးဖြတ်ချက်လို့သူဆိုလိုက်တယ်။ပုံမှန်နေရာရောက်ဖို့အတွက် United မှာသူစွန့်ကုံစူးစမ်းခဲ့ပြီးတော့ Dean Henderson ကိုနေရာလုံးဝမပေးဘဲသူ့ရဲ့ပုံမှန်နေရာအတွက်အစွန်းကုံလှွှန်းပြဖို့ပုံမှန်နေရာတနေရာရဖို့ကိုဆက်ပြီးထိမ့်သိမ်းထွားမယ်လို့ဆိုထားပါတယ်။ Manchester United ရဲ့တွင်ကစားမှ သူ ndi ventape ကတော့အသင်းကထွက်ခွာဖို့ပြင်ဆင်နေတဲ့ဒါပေမဲ့ဆိုရှာနဲ့သူ့ကြမှာလူယာတီတုံးကဒါတဘောတူညီမှုတစ်ခုရဆိုရှာကိုယ်တိုင်ကသူ့ကိုအတိုက်အခံတစ်ခုထီခွင့်ရေးပေးမယ်လို့ဆိုထားတဲ့အတွက်သူအသင်းမှာဆက်နေဖို့ဆုံးဖြတ်ခဲ့တယ်သူပြန်အာဗာတန်ကမ်းလန့်မှုကိုတော့သူငင်းဆန်ခဲ့ပြီးတော့မန်ချက်စတာယူနိုက်တက်မှာဆက်နေခဲ့ပေမဲ့ဆိုရှာကသူ့ကိုလုံးဝမတုံတဲ့အတွက်အသင်းကထွက်တော့မယ်ဆိုရှာအနေနဲ့သူပေးထားတဲ့ကတိကိုလုံးဝ ပါဝင်မယူပေးနေအခုလိုမျိုးသူ့ကိုအရန်ဖြစ်ထားသေးတဲ့အတွက် Netherlands ရွေးစင်ညီပြ Louis van Haaga ကသူ့ကို3ပြေးထားပြီးပါဝင်ကစားခွင့်မရပါက Netherlands ရွေးစင်အတွင်းမှာနေရမှရှိဘူးလို့ဆိုလိုက်ပါတယ်။ Liverpool ရဲ့တိုက်စစ်ဘူး Duvio Origi ကိုတော့ Barcelona အသင်းကခေါ်ချင်တယ်လို့ Spain Media တွေမှာပေါ်ပြနေတယ်။ Belgian ရွေးစင်တိုက်စစ်မှုကို Barcelona အသင်းကစိတ်ဝင်စားတဲ့အကြောင်းပေါ်ပြလာလို့ Catalan သတင်းစာတွေကလည်းဒါ Duvio Origi ဟာ Liverpool မှာနေရမှာမရတဲ့အတွက်အတင်းပြောင်းချင်တယ်လို့ Barcelona ဘက်ကပြတ်မတ်ဖြစ်လာတယ်လို့ဆိုထား ရလေလီဗာပူးနေနဲ့သူရဲ့အဓိကကစားမ၃ရောက်ကို ဝက်ဖိုးနဲ့ပွဲကိုလွဲချော်ဖို့ရှိတယ်သူပြန်ဝက်ဖိုးနဲ့ကံမဲစနေနေ့ပရီးမီးယားလိအစောဆုံးပွဲကိုဝက်ရွှေပေးဖို့လီဗာပူးကတောင်းဆိုခဲ့တယ်တောင်အမေရိကဆုံခြေစပွဲတွေတွာငစားဖို့ရဇီကစားမှတွေဖြစ်ကြတဲ့ဖပီညိုရိုဘတ်တိုဖာမီနိုနဲ့အယ်ဆင်ဘက်ကာတို့၃ယောက်ကိုပြန်လည်ချန်ခိုင်မှုပြေဝနိုင်ဖို့ရီကာဘာကောင်းကောင်းရဖို့အတွက်သူဘက်ကတောင်းဆိုခဲ့တယ်လီဗာပူးကလာမဲစနေနေ့မှာဝက်ဖိုးနဲ့အစောဆုံးပွဲဖြစ်ကြရမှာဖြစ်ပေမဲ့ဒါဝက်ဖိုးအသင်းကညှင်းဆန်ပေးချခဲ့တယ်လီဗာပူးအနေနဲ့သူကစားမှတွေချန်ခိုင်မှုကိုအကောင်းဆုံးဖြစ်နိုင်ဖို့ အဲ့စနေနေ့ည9:45ကိုရွှေဘိုတောင်းဆူခဲ့ပြီမဲ့ပရီးမီးယားလိဂ်ပေချခဲ့တယ်လို့ဝက်ဖူကလည်းပေချခဲ့တဲ့အတွဲဒီစားမှ၃ယောက်ကလီဗာပူးရဲ့ပွဲချန်ကိုလွှဲချဖို့ရှိတာပါတခါဥရောပထိပ်တန်းကလပ်တွေလိုက်နေတဲ့ဖီယွန်ဒီနာရဲ့တိုက်စင်မှုဗလာဟိုဗစ်ကိုမန်ချက်စတာစီးတီးကဆွဲဝစားစေဖြစ်တယ်ဇန်နဝါရီကာလမှာလာရောက်မယ်လို့သတင်းထွက်နေသူတို့ဒီစားမှအတွဲဖီယွန်ဒီနာအသင်းကပြောင်းရွှေ့ကြေးသတ်မှတ်ထားတဲ့ဂျူရှယ်ဗလာဟိုဗစ်ကိုယူရိုတန်90လောက်ရရင်ရောင်းထုတ်မယ်လို့ဆိုထားတယ်ပြီးခဲ့တဲ့ဈေးကွက်တုန်းကအက်ထလက်ကိုမက်ထရီး 其实，CDU 卡塞文山的路。 တောင်နံကလေဟာရီကိန်းထွက်သွားရင်အစားထိုးမယ်လို့ဟောပြထားတဲ့အချိန်မန်စီးတီးကတော့သူ့ကိုတချောပြန်လေဂျိုးပန်းဖို့ရှိနေသလိုဖီယန်ဒီနာကလည်းရောင်းချမယ်လို့ဆိုထားတာပါဘာစီလိုနာအသင်းကလေမန်ချက်စတာစီးတီးရဲ့တောင်ပံကစားမားရာဟိမ်းစတာလင်နဲ့တွဲဆုံဆွေးနွေးခဲ့တယ်လို့သတင်းတွေမှာပေါ်ပြလာတယ်သူတို့ပြန်ကက်တလန်ကလပ်ကစတာလင်ကိုခေါ်ချင်နေဒါပေမဲ့ပြောင်းရွှေ့ကြေးမပေးနိုင်တဲ့အတွက်တရားတီအငှားနဲ့ခေါ်ယူဖို့ကြိုးပမ်းနေကြောင်းနဲ့စတာလင်ရဲ့တောင်ရှိသူတွေကဘာစီလိုနာအသင်းနဲ့တွဲဆုံခဲ့ပြီးဖြစ်တယ်လို့ဆိုထားပါတယ် AC မီလန် team pawin thai tan club de like ni de andalesh gaza ma no lang so de gaza baw ko arsenal ga lo jin de la cazata delo sport yi aso ya andalesh gaza ma ko arsenal thing ka sain wan za ni do feri sheng jamain ne gaza le pwe ma che swan pya de tu twae paun tan 30 lakh thi thon bo shi de lo so tha do club ru ga le yaw thoke chin ba me tru gaza ma ko paun tan 60 tat mat tha ran phit de mika arditana ni ne la me international break ma tru gaza ma de than ya pyadanar le pian lan baw ko so yin le shi de thun pyin premier league pwe sin tapwe de kan ya ba me le မရွေးချယ်ခိုင်မှုအချိန်တွင်ဒိုင်ယာပြည်ထနာတွင်ရှင်ဆိုင်နေရာတွင်ကစားမတွေနိုင်ငံလေရွေးစဉ်ပွဲမှာဒိုင်ယာပြည်ထနာတွေပြန်လာမဟုအထူးပဲစိုးရိမ်လျှင်ရှိတယ်လို့ဆိုထားပါတယ်။လက်ရှိမှာတော့အာဆင်နယ်ရဲ့လူငယ်ကွင်းလယ်ကစားမလုခွန်ကာကတော့သူ့အနေနဲ့တနည်းနည်းတစ်ချိန်ချိန်မှာတော့အန်ဒါလက်ကိုပြောင်းဖို့စဉ်းစားထားတယ်လို့ဆိုထားတယ်။၂၀မိနစ်ရွယ်ရှိတဲ့ Belgian ကစားမကမြောက်လန်တန်အသင်းမှာ나ဂတ် Thomas Partey နဲ့အတူဈာမအကောင်းဆုံးကွင်းလယ်ဖြစ်ဖို့ရည်ရွယ်ထားတယ်။ကွင်းလယ်လူ Grande Jar ကကာလာရှိစာနာမဖြစ်တဲ့တွေကြောင့်လုခွန်ကာကတော့အာဆင်နယ်အသင်းမှာပုံမှန်တနည်း ဖီရှန်အေဘူအကောင်းဆုံးချိုးပတ်မယ်လို့ဆိုထားပါတယ်ဂျာမန်လေရွေးစင်အသိင်းရဲ့တိုက်စစ်ဘူဖြစ်တဲ့ထီမိုဗာနာကတော့သူ့ရဲ့ young chief မှုတွေကိုပြင်ရဖို့ချိုးပတ်နေပါတယ်ချက်စီးမှာကစားခွင့်အတိုင်းတာတစ်ခုရပါမယ်လေ young chief ပျောက်ဆုံးနေတဲ့သူ့ကိုဂျေမီလီသိင်းရဲ့နီးပြထန်စီဖလစ်ကိုတိုင်ကထီမိုဗာနာရဲ့ young chief မှုတွေကိုလေရွေးစင်အသိင်းနဲ့ပြင်ရဖို့သူဘက်ကအစွမ်းကုန်ချိုးပတ်ပေးမယ်လို့ဆိုထားပါတယ်ထီဘိုဗာနာဟာချက်စီးသိင်းမှာပဝင်ကစားခွင့်ရပါမယ်လေအခွင့်အရေးအနေနဲ့ရတဲ့အတွက်ကြောင့် young chief ပျောက်ဆုံးနေသူလည်းဖြစ်တယ်ချက်စီးသိင်းရဲ့နီးပြ Thomas ကေဂါရောကလတင်ကကစားပွဲဖြစ်တဲ့ဟာကန်စီရဲ့နဲ့ခိုင်ဟာဖတ်တို့ရဲ့ခြေစွမ်းပေါ်ကိုတိတ်အာမရဖို့ဖြစ်နေတယ်ဒီစားမနဲ့ရောက်ကပုံမှန်ထက်ခြေစွမ်းပိုက်ချစင်းနေလို့ ထူတာမှုရှိလာဖို့သူတို့ဘက်ကအစွမ်းကုန်ကြိုးပမ်းနေရလို့ဒီစားမနှစ်ယောက်ရဲ့အကောင်းဆုံးပုံစံပြပြရအောင်ချော်လီနဲ့တာဝန်အပြည့်ဝရှိတယ်လို့ဆိုထားပါတယ်ချက်စီးဘက်ကတော့နောက်ခံလူအန်တိုနီယိုရူဒီကာရဲ့စာချုပ်ကိုဆွေးနွေးနေစေဖြစ်တယ်အပြောင်းရွှေ့ဈေးကွက်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ဆုံရှုံရနိုင်ဖို့ရှိပေမယ့်ချက်စီးကတော့ရူဒီကာတောင်းဆိုတဲ့ပြောင်းရွှေ့ဈေးလောက်ခလစားမျိုးမပေးချင်တော့မှအနီးစပ်ဆုံးအစ်ထာနဲ့လစားတူပေးဖို့ကြိုးပမ်းနေစေဖြစ်ပေမယ့်အန်တိုနီယိုရူဒီကာကတော့ဒီနေ့လောက်ခကိုပေါင်70တန်းထိရယူနေတာပါလက်ရှိမှာတော့ရူဒီကာ ဟာတနစ်လောက်ခပေါင်း၅တန်းချူတာရာယူထားသူလည်းဖြစ်တယ်။အဲဒီက ES Roma အသင်းကလည်း Mocha Gabay ရဲ့ကစားသမားဖြစ်တဲ့ Zakariqa ကိုလိုချင်နေ၊ Switzerland တွင်လည်းကစားသမားကို Bolivia ကလိုချင်တဲ့အချက်က Granada ကကိုမရာပြတဲ့အချိန် သူကိုလ်စိမ့်ဝင်စားတယ်ဒီစားမကကိုရင်ကစာချုပ်သက်တမ်းက2022မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့သူကိုရိုမာကစောင်းရည်ဒီဈေးကွက်မှာအချို့သဘောတူညီမှုရဖို့ကြိုးပမ်းနေလို့ဆိုပါတယ်ဒါရိကကစိမ့်ဝင်စားစရာနောက်ဆုံးရအခကြေးငွေတွေကိုထည့်ဆက်ပြပါအခုလိုမျိုးစိမ့်ဝင်စားစရာအခကြေးငွေတွေကိုနားဆင်ခြင်းနဲ့ကြည့်ရှုနော် UK Matchday ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမြ